စောင်းညမှာမင်းကိုကမွေးတွေနှွေးတွေຫນွေညမှာမင်းကိုကမွေးတွေအေးတွေဒီနှစ်ခုလေးချောင်းနဲ့တောင်းမင်းနဲ့မွေးချင်းပါဘူးကွာတနခါကတက်ကရဲ့နဲ့မင်းချီကုံကိုငါနန်းဆိုင်လိုက်တယ်ဆိုရင်ငါကိုဘဝပုံအပ်သူကိုငါအယုဒီပြူတာလူကူကိုအောက်ပိုင်းအထက်ပိုင်းအယုတ်မြက်ခွဲတာကိုငါတဲတဲကွဲကွဲဆန့်ကျင်ပြလိုက်တာယောက်ျားနဲ့မိန်းမယောက်ျားမှမြင့်မြတ်တယ်ဆိုတဲ့အဆိုကိုငါနီးငါဟန်နဲ့ပုံကန်ချာနာပြတာမောင်အောင်ပွင့်လူမတောင်ဇလက်ဖြူမှ